This is our vision. Daily news brought to you by Rohingya Vision. မင်္ဂလာပါခင်ဗျာ2016ခုနှစ်အောက်တိုဘာလ29ရက်ကြာသပတေးနေ့ RVISION မြန်မာဘာသာသတင်းစီစဉ်စတင်နေပါပြီခင်ဗျာဒီနေ့အတွက်နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတချို့ကိုတင်ဆက်ပေးပါရောင်းခင်ဗျာရခိုင်ပြည်နယ်မောင်နှုံမြို့နယ်မြောက်ပိုင်းရေတွင်းကျွန်းကျေးရွာကရိုဟင်ညာတချို့ဟာအောက်တိုဘာလ26ရက်ဗုဒ္ဓဟူးနေ့ညသကောင်းရံတနာရီလောက်ကအဲ့ဒီရေတွင်းကျွန်းကျေးရွာကနေဆက်လက်နှစင်းနဲ့နတ်မြစ်ကိုဖျက်ပြီးတော့တစ်ဖက်နိုင်ငံကိုထွက်ပြေးတင်းရှောင်လာနေစဉ်မြန်မာရေတပ်ကတွေ့ရှိပြီးတော့အဲ့ဒီဆက်လက်ပါပါတဲ့ရိုဟင်ညာတွေကိုတနက်နဲ့ပြစ်ခတ်ခဲ့တဲ့အတွက်ကြောင့်အနည်းဆုံးရိုဟင်ညာ15ယောက်သေဆုံးခဲ့ကြောင်းသတင်းရရှိပါရယ်မောင်နှုံမြို့နယ်အတွင်းမှာအစိုးရတပ်တွေကဒီရွာသားတွေကိုအကြောင်းမဲ့ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေတိုးလာနေတဲ့အတွက်ဆိုရင်ထိတ်လန့်မှုတွေကြောင့်ထွက်ပြေးတင်းရှောင်ရဲ့အခုလိုမြန်မာရေတပ်ကတွေ့ရှိပြီးတော့စစ်ဆေးမေးမြန်းချက်မရှိဘဲပြစ်တက်ခဲ့တာဖြစ်တယ်လို့လည်းသိရပါရယ်နတ်မြစ်ထဲမှာမျောနေတဲ့အလောင်းတွေနဲ့ဆက်လက်နှစင်းကိုတော့အာဏာပိုင်တွေကကယ်ဆယ်ခွင့်မပေးသေးတဲ့အကြောင်းအသက်ရှင်ကျန်နေတဲ့သူတွေကိုလည်းဖမ်းဆီးပြီးတော့မောင်နှုံ POE အဝင်ထွက်စခန်းကိုခေါ်ဆောင်သွားခဲ့တဲ့အကြောင်းဒီမျက်မြင်ဒေတာခန့်တွေရဲ့ကဏ္ဍဦးပြောပြချက်တွေရသိရပါရယ်ခင်ဗျာအီတလီနိုင်ငံမှာတော့အော်တိုဘားလ26ရက်ဒေသစံတော်ချိန်ညဦးပိုင်းကအင်အားပြင်းထန်တဲ့ငလျင်နှစ်ခုဇက်တိုက်လှုပ်ခတ်သွားခဲ့ကြောင်းသိရပါရယ်အခုလှုပ်ခတ်ခဲ့တဲ့မြေငလျင်နှစ်ခုလုံးဟာပြီးခဲ့တဲ့ဩဂုတ်လအတွင်းကလူပေါင်း300နီးပါးတေဆုံးခဲ့တဲ့အီတလီနိုင်ငံကအကြီးအကျယ်မြေငလျင်လှုပ်ခတ်ခဲ့တဲ့ဒေသနဲ့လည်းသိပ်မဝေးဘူးလို့သိရပါရယ်ဒီငလျင်ကြောင့်လူပေါင်း40လောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးအခုချိန်ထိတော့ဒီအသေးအပြောက်နဲ့ဒဏ်ရာရရှိမှုသတင်းတွေတိတိကျကျမသိရသေးပေမဲ့ထိခိုက်ပျက်စီးမှုတွေတော့တော်တော်ဆိုးဆိုးဝါးဝါးဖြစ်ခဲ့တယ်လို့ယူဆရပါရယ်အီတလီနိုင်ငံအလဲပိုင်းကပီရူဂျီယာမြို့မှာလှုပ်ခတ်ခဲ့တဲ့အဲ့ဒီငလျင်ကြောင့်အဆောက်အဦပြိုကျပျက်စီးမှုတွေလမ်းပန်းဆက်သွယ်ရေးနဲ့လျှက်စစ်မှုပြတ်တောက်မှုတွေရှိခဲ့တယ်လို့လည်းသတင်းတွေကဆိုပါတယ်ခင်ဗျာစီးရီးယားနိုင်ငံအနောက်မြောက်ပိုင်းကတပုံတွေထိန်းချုပ်ထားတဲ့အီတလီပြည်နယ်ထဲမှာလေကြောင်းတိုက်ခိုက်မှုတွေကြောင့်စာတင်ကြောင်းတစ်ခုကိုထိမှန်ပြီးတော့ကျောင်းသားကလေးငယ်22ဦးပါဝင်လူအနည်းဆုံး26ဦးသေဆုံးခဲ့တယ်လို့အေဂျင်စီသတင်းတွေကဖော်ပြပါတယ်။ဒီလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တဲ့လေယာဉ်တွေဟာစီးရီးယားရဲ့လေယာဉ်တွေလားရုရှားရဲ့လေယာဉ်တွေလားဆိုတာတော့အတိအကျမသိရသေးပေမဲ့ဗြိတိန်အခြေစိုက်စီးရီးယားအရေးဆောင်ကြည့်ရဲ့အဖွဲ့ရဲ့အကြီးအကဲကတော့ရုရှားရဲ့လေယာဉ်တွေဖြစ်မယ်လို့ယုံကြည်ရတယ်လို့ပြောပါတယ်။ဒီတိုက်ခိုက်မှုတွင်ထိခိုက်ဒဏ်ရာရသူတချို့ဟာအခြေအနေဆိုးရွားတဲ့အတွက်သေဆုံးမှုမြင့်တက်လာနိုင်တယ်ဆိုတဲ့ဆိုရမှုတွေလည်းရှိနေတယ်လို့သတင်းတွေကဆိုပါတယ်အဆိုပါအီတလီပြည်နယ်ဟာစီးရီးယားအတိုက်ခံတပုံညွန်ပေါင်းအဖွဲ့တွေထိန်းချုပ်ထားတဲ့အဓိကနယ်မြေဖြစ်ပြီးတော့စီးရီးယားနိုင်ငံပိုင်ရုပ်တံကလည်းအဲ့ဒီပြစ်မှတ်တွေကိုတိုက်ခတ်ရမှာလက်နက်ကင်တွေသိမ်းဆုံးတယ်ဆိုပြီးတော့ဖော်ပြခဲ့ပါတယ်ခင်ဗျာလေပြားနိုင်ငံအနောက်ဘက်ပိုင်းကမ်းလွန်ပင်လယ်ပြင်မှာဗုဒ္ဓဟူးနေ့ကရွှေပြောင်းဒုက္ခသည်တွေလိုက်ပါလာတဲ့လေတစင်းနှိမ့်မြုပ်ခဲ့ပြီးတဲ့နောက်လေပေါ်ပါလာသူ90ကျော်လောက်ပျောက်ဆုံးနေသေးတဲ့အကြောင်းအီတလီကမ်းခြေဆောင်တပ်ဖွဲ့ကပြောပါတယ်ထရီပိုလီမြို့အရှေ့ဘက်ပင်လယ်ကမ်းခြေကနေ26မိုင်กว่าမှာဒီရွှေပြောင်းဒုက္ခသည်29ဦးကိုကယ်တင်ခဲ့ရတဲ့အကြောင်းတခါဒီလေတစ်ဖက်ချမ်းပျက်စီးသွားပြီးတော့ရေတွေစိတ်ဝင်မလာခင်အထိရောဘတ်လေပေါ်မှာလူ126ဦးရှိခဲ့တယ်လို့ဒီအသက်ရှင်ကျန်ရည်သူတွေကပြောပြတဲ့အကြောင်းဒီကမ်းခြေဆောင်တပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်လေပေါ်မှာလူအများကြီးကိုအစုလိုက်အပြုံလိုက်တင်ခဲ့တဲ့အတွက်လေတစ်ဖက်ချမ်းကကွဲသွားပြီးတော့ရေတွေစိတ်ဝင်သွားခဲ့တာဖြစ်တဲ့အကြောင်းတရားမဝင်ရွှေပြောင်းဝင်ရောက်လာသူ98ဦးပျောက်ဆုံးနေတာဒါမှမဟုတ်ရေနစ်သွားတာဖြစ်နိုင်တဲ့အကြောင်းရေတက်အာဏာပိုင်တွေရဲ့ပြောဆိုချက်ကိုကိုးကားပြီးတော့ Writers သတင်းမှာဖော်ပြပါရယ်မြေလဲပင်လယ်ထဲမှာရွှေပြောင်းဒုက္ခသည်ဒေသုံမှုနှုန်းဟာအခုနှစ်အတွင်းမှာတိတိတသာမြင့်တက်လာခဲ့ပြီးတော့ဥရောပဘက်ကိုသွားရလမ်းမှာရင်းနှီးဒေသုံခဲ့တဲ့ဒီရွှေပြောင်းဒုက္ခသည်အရေအတွက်ဟာ3940ကျော်ရှိခဲ့ပြီးဖြစ်ကြောင်းလည်းသိရပါရယ်ခင်ဗျာမလေးရှားနိုင်ငံဂျိုဟူဘာရုအရက်ကဆူတန်နာအမီနာဆေးယုံမှာဗုဒ္ဓဟူးနေ့ကနောက်ထပ်မိလောင်မှုတစ်ခုဖြစ်ပွားခဲ့ပြန်ပါတယ်ဒါဟာအဲ့ဒီတရက်ရင်ကလူနာ6ဦးသေဆုံးခဲ့တဲ့မိလောင်မှုဖြစ်ပြီးနောက်ဆက်ဖြစ်ခဲ့တာလို့ဆေးယုံတာဝန်ရှိသူတွေကပြောပါတယ်အင်္ဂါနေ့တုန်းကမိလောင်ခဲ့တဲ့အထူးကြက်မက်ကုသဆောင်ရဲ့အောက်ထပ်မှာမိပွားတွေထွက်လာတဲ့အကြောင်းအဲ့ဒီနေရာကိုတန်ရှင်းဆေးကြောတဲ့ရေတွေကနေလျှက်စစ်ပလက်ပေါက်တွေနဲ့ထိတွေ့ပြီးတော့မိတောက်တွေဖြစ်လာခဲ့တဲ့အကြောင်းဂျိုဟူမိသက်နဲ့ကယ်ဆယ်ရေးဌာနအကြီးအကဲကသူ့ရဲ့ Twitter စာမျက်နှာကနေတဆင့်အတည်ပြုပြောဆိုပါတယ်ဒုတိယကြိမ်ထပ်ဖြစ်တဲ့မိလောင်မှုကတော့အသေးစားဖြစ်ရဖြစ်ပြီးတော့အခြေအနေကိုထိမ့်သိမ်းနိုင်ခဲ့ပြီလို့လည်းသိရပါရယ်။အဲ့ဒီအရင်အင်္ဂါနေ့ကဖြစ်ပွားခဲ့တဲ့မိလောင်မှုအတွင်းမှာတော့လူနာ6ဦးသေဆုံးခဲ့တယ်လို့သိရပါရယ်ခင်ဗျာ။Follow us for more updates.